အားလုံးမင်္ဂလာပါ UK မှာစတေးရဲ့Facebook နဲ့YouTube channel ကနေကြိုဆိုပါရစေချန်ပီယံပြိုင်သက်တွေအားလုံးလည်းမင်္ဂလာပါအခုပဲကျွန်တော်ဖုန်းမြတ်ကျော်ပေါ်ကျွန်တော်စင်ကာပူလေးစိတ်ပေါ်ဟီဒရိုတာမင်းနဲ့တူကိုလိုက်ပို့ပြီးပါပြီသူလည်းပြန်လာပြီးတော့ဆိုတော့သူ UK ကိုလာတဲ့အချိန်မှာစင်ကာပူပြိုင်သက်ပေါ်စင်ကာပူရဲ့မန်ချက်စတာယူနိုက်တက်ပြိုင်သက်ညီလေးတယောက်အနေနဲ့ဒါအခက်အခဲတွေအများကြီးရှိခ
positive ဖြစ်ထားတဲ့အဲတဲတဲတဲဘယ်လိုပြော negative test result လို့တယ် PCR test ပေါ့ဗျာပြီးတော့မှာကိုသွားမဲ့နိုင်ငံမှာပြန်ဆစ်ရမယ်ဆိုတဲ့ဒါ day to day 8ပေါ့ဗျာအဲ့လိုမျိုး option လေးတွေရှိတယ်အဲ့ဒါလေးတွေလည်းလို့တယ်ပြီးတော့မှကျွန်တော်တို့ဒါကိုယ်နိုင်ငံကိုသွားတဲ့နိုင်ငံပေါ်မူတည်ပြီးတော့ကိုယ်နိုင်ငံဘယ်နိုင်ငံဗီဇာရှောက်မလဲဆိုတဲ့အခြေအနေပေါ့လက်ရှိထိခြေရကျွန်တော်ပြန်ကြည့်တဲ့အခါသူက UK မှာ၄ပွဲကြီးတယ်၄ပွဲစာအတွက်ကျွန်တော်စုစုပေါင်း UK မှာသူ၁၀ရက်နေတယ်ဗျာ၁၀ရက်နေတဲ့အခါမှာကုန်ကြဈေးကကျွန်တော်တို့ဘလုံးပွဲကြီးတဲ့၄ပွဲစာရဲ့ကုန်ကြဈေးကစုစုပေါင်းကျွန်တော်ပြန်တွက်တယ်နေတာထိုင်တာစားတာတောက်တာဘလုံးပွဲဈေးခီးဈေးဒီအလုံးတွက်လိုက်တဲ့အခါနောက်စင်ကာပူကိုအသွားပြန်လင်းလက်မှတ်ခါတွေပါတယ်ပြန်တွက်လိုက်ခါမှာစုစုပေါင်းကျွန်တော်တို့ဒါဒီပေါင်နဲ့ဆိုရင်2,500-3,000လောက်ကျပြီးတော့စင်ကာပူ4,000ကျော်ကျတယ်တိုတယ်အပြင်ပြဘလုံးပွဲ၄ပွဲဖြစ်တဲ့ကြောင့်စုစုပေါင်းဒါအဲဘလုံးပွဲ၄ပွဲစာအတွက်ကုန်ကြစိတ်ပြန်တွက်လိုက်တဲ့အခါဘလုံးပွဲ၄ပွဲကကျွန်တော်ချက်စီပွဲမှာတော်တော်လေးကုန်သွားတယ်ဒါပေမဲ့တခြားပွဲတွေပဲပြန်ကြည့်တဲ့အခါမှာကုန်ကြစိတ်ဟာစင်ကာပူ4,000နဲ့5,000ကျပေါ့4,500-5,000ကျဆိုတော့အဲ4,500-5,000ကျပေါင်နဲ့ဆိုရင်တော့ပေါင်3000ပေါင်ကျော်350-60ပေါင်ကျော်လောက်ကုန်တယ်လန်ဒန်မှာ9ရက်နေတယ်မန်ချက်စတာမှာ3ရက်နေတယ်ဘောလုံးပွဲ4ပွဲကြည့်တယ်အာဆင်နဲ့ညူကာဆယ်ပြီးတော့မှ Chelsea နဲ့ Manchester United Stamford Bridge အာဆင်နဲ့ညူကာဆယ်ကို American Chelsea နဲ့ Manchester United က Stamford Bridge ပြီးတော့မှဒီ Manchester United နဲ့ Arsenal ကို Old Trafford နဲ့ Watford နဲ့ Chelsea ကို London Stadium ပေါ့ကျွန်တော်4ပွဲကြည့်ရတယ်အဲ့လေးပွဲကြည့်ခဲ့ပြီးတဲ့အချိန်မှာသူဘာပဲဖြစ်ဖြစ်သူ့အတွက်လည်းတော်တော်လေးတော့အတွေ့အကြုံရသွားတယ်အင်္ဂလန်ကိုလာတဲ့အခါမှာတော်တော်လေးအတွေ့အကြုံရသွားတယ်ကွင်းကြီးလေးခွန်းမှာကြီးလိုက်ရတယ်တခုပဲရှိတယ်ဗျမြန်မာနိုင်ငံကပြည်သက်တွေပဲဖြစ်ဖြစ်ဗေနိုင်ကပြည်သက်ဖြစ်ဖြစ်အင်္ဂလန်ရာသီဥတုကိုလူတွေကထင်တာပေါ့ကျွန်တော်တို့ကအေးကြိုက်တယ်ဆိုမှော်ဘူးဗျရာသီဥတုကအရန်အေးတယ်ရာသီဥတုအေးတဲ့အခါကျတော့အဲ့လောက်ကြီးတော့ဒါဘောလုံးပွဲကြီးတဲ့အခါမှာတော်တော်ကိုအေးတန်ခံရတယ်ဒါနှင်းကြတာရောရေခဲတာရောတော်တော်လေးအခြေအနေဆိုးတာပေါ့ဘာဖြစ်ဖြစ်ဒါဒီညီလေးကလင်းလက်မခအပါဝင်စားစိတ်တော့မပါဘူးပြဟုတ်တယ်နေစိတ်ပဲပါနေစိတ်ကလေးလက်မခရေဘောလုံးပွဲကြီးစေရေ transportation ကရေလေးခုပေါင်းကိုစင်ကာပူ4,000နဲ့4,500ကျားကုန်တယ်စားစိတ်တွေပါထပ်ပေါင်းလို့ဆိုရင်တော့စင်ကာပူ9,000လောက်တော့ကုန်မယ်လို့ထင်တာပဲဒါသူ့ရဲ့အတွေ့အကြုံပေါ့ဒါအခုပဲကျွန်တော်သူ့လေးစိတ်လိုက်ပို့ပြီးသွားပြီသူစင်ကာပူပြန်သွားပြီပေါ့ဆိုတော့ပြန်တဲ့အခါမှာလဲလင်းရင်မာက vaccinate လုပ်ထားတဲ့ flight ကလူအများများတယ်ပြ vaccinate လုပ်ထားတဲ့သူတွေကိုအကြီးပဲအဓိကထားတဲ့ flight ကဟိုမှာ quarantine မဝင်ရဘူးအဲ့တော့ကြောင့်အရန်များတဲ့ခါအဲ့ flight ကဒီစိတ်မှာအနည်းဆုံးကျွန်တော်4နာရီကျူသွားတယ်ကျွန်တော်တို့ပုံမှန်5မိနစ်10မိနစ်နဲ့ဖြတ်ရတဲ့ကောက်တာတွေဆိုအခုကျွန်တော်2နာရီလောက်စောင့်ရတယ်အတိုင်းကအရှိကြီးပဲဒါကနည်းနည်းလေး different ပေါ့ကျွန်တော်ဥရောပကိုသွားလို့ရှင်အဲ့လောက်ကြီးမကြက်ဘူးဒါပေမဲ့အခုထူးထူးခြားခြား flight way တွေစီးတဲ့လူတော်များများအကုန်လုံးကဒီဘယ်လိုပြောမလဲ vaccinate flight ကိုစီးကြလို့လားမသိဘူးတော်တော်လေးကို queue လည်းရှိတယ်တောင်းတာတဲ့စောင့်စားတဲ့အရန်များအဓိကတော့ဗျာ vaccine ထိုးတာတဲ့ဆေးထိုးတာတဲ့ certificate လိုတယ်ပြီးတော့မှ PCR test ဆိုရဒီတစ်ခုကတော့ main ပေါ့။နောက် England ကို entry ဝင်တဲ့အခါမှာဒါဒီ travel locator form ဆိုတာလိုတယ်။အဲ့၃ခုကတော့ main ပဲ။ပြီးရင်ကိုတဲမဲ့ hotel တွေပါရဲ့ address တွေပါလိုတာပေါ့။ဒါလက်ရှိဒါသူဒီညီလေးပြောင်းသွားတဲ့အခါဒါနောက်ပိုင်းလာခြင်းတဲ့လူတွေအတွက်ကျွန်တော်အကြံဉာဏ်ပြောပြတာပါ။နောက်ပိုင်းကျမှကျွန်တော်တရားမေးပေးပါမယ်။ကြီးစုအားပေးကြတဲ့ဘလုံးချစ်ပြည့်တဲ့အားလုံးကိုလည်းထူးပဲကျေးဇူးတင်ပါတယ်။မြန်မာနိုင်ငံမှာလက်ရှိအခြေအနေကတော်တော်လေးစိတ်မကောင်းဖြစ်မိပါတယ်အဲ့အတွက်ကြောင့်လဲကျွန်တော်တက်နိုင်ဘက်ကလည်းကျွန်တော်အတက်နိုင်ဆုံးကျွန်တော်ပံ့ပိုးမှုတွေပြုလုပ်သွားမှာပါအားလုံးကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမည်